တငယ်ချင်းဆိုတာအားပေးစရာရှိရင်အားပေးလို့နေတာတငယ်ချင်းမှာစားစရာရှိရင်ဝေစားနေတာလေတငယ်ချင်းမှာပြောစရာရှိရင်လည်းပွင့်လင်းစွာပြောဆိုနေတတ်တာလေတငယ်ချင်းမှာရေးစရာရှိရင်အတူတူရီမောပြောဆိုပြီးနေတာလေတငယ်ချင်းမှာဝမ်းနည်းစရာရှိလေဖြေသိပ်ပေးတာတငယ်ချင်းမှာဘယ်နေရာကိုရောက်မမေ့တတ်တာတငယ်ချင်းမှာချစ်သူရှိမရှိခေါ်ပြောနှုတ်ဆက်တတ်တာတငယ်ချင်းမှာစိတ်ရင်းအမှန်ကိုဟန်ဆောင်ခြင်းမပါပဲဖော်ပြတတ်တာတငယ်ချင်းမှာကောင်းရင်တိုင်မင်းစိုးရင်ဖြည့်ရှင်းပေးနေတတ်တာလေတငယ်ချင်းမှာမိုက်ချင်းကိုပြုပြင်ကောင်းခြင်းကိုလမ်းညွန်ပေးတာတငယ်ချင်းမှာအမြဲတမ်းစကားတွေပြောနေဖို့မလိုပါဘူးစိတ်ရင်းအမှန်လေးနဲ့ခင်ရင်လေတငယ်ချင်းမှာစကားချူတွေတုံးနေဖို့လည်းမလိုပါဘူးစေတနာနဲ့ဆုံးမတတ်တဲ့စကားပြောတာလေတငယ်ချင်းမှာငယ်ကလေးကတငယ်ချင်းဖြစ်နေဖို့မလိုပါဘူးခင်တဲ့အချိန်ကစားပြီးဖြူစင်မြစ်တာနဲ့ခင်ရင်လေတငယ်ချင်းမှာဘယ်သွားမယ်ဘာလုပ်မယ်ပြောနေဖို့မလိုပါဘူးစကားပြောနေချိန်မှာမလိမ်မညာတတ်ရင်လေတငယ်ချင်းမှာသတင်းတွေအသင်းတွေပြောနေဖို့မလိုပါဘူးအလုံးနဲ့ပတ်သက်ပြီးမသိတာလေးတွေပြောပြတတ်တာလေတငယ်ချင်းမှာအဆအရာအတွက်အကူအညီအမြဲပေးနေဖို့မလိုပါဘူးအကူအညီလိုတဲ့အခါမှာထွက်မပြေးတတ်တာလေတငယ်ချင်းမှာငွေကြေးပြည့်စုံချမ်းသာတော့သူလည်းဖြစ်နေစရာမလိုပါဘူးမရှိအတူရှိအတူပုံမှန်ခေါ်ပြောနေရင်လေတငယ်ချင်းမှာပြောစရာဟာတာတွေအမြဲပြောနေဖို့မလိုဘူးစိတ်မပျော်ရွှင်တဲ့အခါပြောလေသမျှနားထောင်ပေးတာလေတငယ်ချင်းမှာခင်မင်မှုတဲ့တငယ်ချင်းဆိုတာတစ်ပင်လေးတပင်မှာပဲတငယ်ချင်းတို့တွေအမြဲတမ်းမမုန်းမမေ့ကြီးစက်ခင်လို့နေကြမယ်နော်